အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာသရိစကရဲ့မိစ္ဆာသရိကံမ30မိုင်ကိုတက်ဆက်ပေးလိုက်ပါရရှင်။အစဉ်ဆက်အားပေးနှားထောင်ခဲ့ကြတဲ့ချစ်သောမိတ်ဆွေများကိုကျေးဇူးထူးတင်ပါရရှင်။လူဝင်ဆန္ဒတွေပြေဝကြပြီးပျော်ရွှင်သားရတဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။အချိန်ကညာဦးပိုင်းချင်းကိုရောက်နေပြီ။သို့သောပင်လေရေပြင်ပေါ်မှာတော့အလင်းရောင်ကြိုအားတစုံတစကြံနေသေးတယ်။နေလုံးကြီးရဲ့နောက်ဖက်ရေပြင်အောက်ကငုံ့ရှို့သွားပြီဖြစ်ပေမဲ့စီးစာရောင်တွေကတော့ပင်လေရေမျက်နှာပြင်ပေါ်မှာကြံနေခဲ့သေးတယ်။ညာသည်ဥရုတာယာနေလို့ပင်လေပြင်မှာတာမန်လိုင်းအီလေးတွေသာရှိနေတယ်။ဒီညာသည်ဒီအချိန်တွေမျိုးမှာပင်လေပြင်ကိုသွားလာရတာအကောင်းဆုံးအချိန်ဖြစ်တယ်။ဒေါက်တာမင်းထင်ကျော်ဦးဆောင်နဲ့ပင်လေမင်းသားတင်မော့နဲ့ဦးဝေလာကျော်နဲ့ခေမီကျော်တို့ဦးဆောင်တဲ့တင်မောနှစ်စင်းမှာမှန်မှန်ခုံမောင်းလာရမြေပေါ်ညှိုးမှာပါတဲ့ပင်လေပြင်းတနေရာကိုရောက်လာကြတယ်။သူတို့ရောက်လာတဲ့နေရာကအကြမ်းမြင့်ဆရာမကြီးနော်စတယ်ပြောပြတဲ့နေရာပဲဖြစ်တယ်။ထိုနေရာကတာတူကကျုံးနဲ့မွေးလာပဲ။ဒေါက်တာမင်းထင်ကျော်ကထိုနေရာရောက်လာတဲ့အခါအဝေးကြီးမှန်ပြောင်းတဲ့နေရာမလက်ကြည့်နေတယ်။တနေရာရောက်တော့မီးရောင်တွေလင်းနေတဲ့တင်မောသစည်းကိုမြင်ရတယ်။ပထမတော့ပင်လေခီးသွားတင်းမောတစည်းလို့ထင်တယ်။ပြီးတော့မှမဟုတ်မှန်းသိရတယ်။သူတို့တင်းမောနဲ့မနှီးမွေးကရေနကားတင်းမောလဲပါလာတယ်။မှန်ပြောင်းတဲ့အသေးစားကြည့်တော့မှတင်းမောမျိုးတွေ့ရတယ်။မက်ထရစ်တင်းမောပဲ။ဒေါက်တာမင်းထင်ကျော်ကတင်းမောတွေ့ပြီဖြစ်ကြောင်းတစ်ဖက်တင်းမောကိုသတင်းပို့တယ်။ရှေ့ကမက်ထရစ်တင်းမောပဲ။ကျုပ်တို့နောက်ကပ်ပြီးချင်းတွေကြည့်လိုက်အောင်မယ်ဘလို့သဘောရလဲ။ကတ်ကြည့်ကြပါအရီလိုခွင့်ပေးလိုက်တော့ရေနကားတင်မောကထိုတင်မောနီးကိုအရင်ကတ်သွားတယ်။ထိုအခါထွန်းခိုင်ကနားလာပြီးပြောတယ်။သူတို့ရင်ရောက်သွားတော့တင်မောပေါ်မှာတွေ့တဲ့တံပိုးရှိတဲ့ပစ္စည်းတွေတွေ့ရင်သူတို့ရင်ယူသွားရင်မခတ်ဘူးလားဆရာ။သူတို့အချင်းတွေကိုကြည့်ကြတာပေါ့။ဒီလောက်ကလေးမှသစ္စာမရှိရင်ရှစ်ဆက်လက်တွဲလို့ဘလို့ဖြစ်နိုင်မှာလဲ။နောက်တစ်ချက်ကမက်ထရစ်တင်မောပေါ်မှာရှိတဲ့ဝိညာဉ်တွေဟာသူတို့တင်မောပေါ်ကပစ္စည်းတွေကိုအလွဲတကူနဲ့ယူခွင့်ပေးကြမယ်မထင်ဘူး။တင်မောချင်းကတ်မိတဲ့အခါရှင်နဂါတင်မောဘောကနင်ဂျာဘခတ်ဥဆောင်တဲ့လူတချို့မက်ထရစ်တင်မောဘောကိုတတ်သွားတယ်။နင်ဂျာဘခတ်တို့ဟာသူတို့တင်မောဘောကလှမ်းကြည့်စဉ်ကမက်ထရစ်တင်မောဘောမှာသွားလာနေတဲ့လူချို့ကိုလှမ်းမြင်ရလို့တင်မောဘောရောက်တော့မီးရောင်နဲ့ထိုးကြည့်တယ်။ဘာမှမတွေ့ရ။အခန်းတွေကိုလိုက်ကြည့်တယ်။အခန်းထဲမှာလူရိုးစုတချို့သာတွေ့ရတယ်။နောက်ထပ်ရှာဖွေတဲ့အခါတင်မောဥခန်းထဲရောက်တော့ထူးဆန်းမှုကိုတွေ့ရတယ်။လူတယောက်မှမတွေ့ရပေမဲ့စပွဲပေါ်မှာတင်ထားတဲ့တောက်လက်စရက်ခွက်နဲ့ပြောက်ွက်ထဲမှာခြားထားတဲ့ cigarette လေးကိုတွေ့ရတယ်။ cigarette ကမီးရှိနေသေးပြီးမီးခွန်းငွေတွေထွက်နေလေတယ်။ထိုအရာကိုမြင်တော့နင်ဂျာဘခက်ကပြောတယ်။ဒီသင်္ဘောပေါ်မှာလူတွေရှိပုံရတယ်။ငါတို့တက်လာတော့မှပုံနေတာဖြစ်မယ်။လိုက်ရှာကြအောင်။အဲဒီလိုပြောပြီးအပြင်ဘက်ကိုပြန်ထွက်လာတော့အောက်ကိုဆင်းတဲ့လေကားထိတ်လောက်မှာအမျိုးသမီးတစ်ယောက်ရည်တန်းလိုလိုကြားရလို့မီးရောင်နဲ့ထိုးကြည့်လိုက်တယ်။ဘာမှမတွေ့ရ။ဒါကြောင့်အတန်လာရဘက်ကိုသွားကြတယ်။သင်္ဘောပေါ်တက်လာသူတွေကနင်ဂျာဘခက်ပါဝင်9ယောက်ဖြစ်ပြီးတနက်တွေလဲပါရဲအောက်ကိုဆင်းတဲ့လှေကားထိတ်ကိုရောက်တော့သူတို့ဘက်ကိုကြောပိရက်နေတဲ့မိန်းမတစ်ယောက်ကိုတွေ့ရတယ်။မီးရောင်နဲ့လှမ်းထုတ်လိုက်တော့အသက်30ဝန်းကျင်ခန့်သာရှိသေးတာကိုတွေ့ရတယ်။နင်မသူလဲဒီဘက်ကိုလှည့်စမ်းနင်ဂျာဘခက်ပြောလိုက်တော့တဖြည်းဖြည်းနဲ့လှည့်လာတယ်။ချောမောတဲ့မျက်နှာနဲ့တကိုယ်လုံးပါလွာတဲ့အဝတ်စားတွေဝတ်ထားတယ်။လက်ဘင်းမှာတော့ရွှေတော်တစ်ချောင်းဆွဲထားတယ်။နင်ဂျာဘခက်ကထိုအချောင်းတွေကိုဖြည်းဖြည်းစုံစုံမသိတော့လဲရွှေတော်မင်းသမီးလိုတင်စားခေါ်ရဲဟဲလင်အကြောင်းကိုတော့သူကြားဘူးရဲနေဟဲလင်မဟုတ်လားဟုတ်တယ်လေရွှေတက်တာပမာလဲတင်မောရဲမှာပဲရှိမှာပေါ့ဒါဖြင့်နေယောက်ကြားပေးထားတဲ့မြေပေါ်ကရောပမာလဲဟဲလင်ကလက်ဘင်းမှာဆွဲထားတဲ့ရွှေတော်ကိုလက်နဲ့ကင်ပြရဲဒီတော်ရဲမှာနင်ဂျာဘခက်ဝမ်းသာသွားတယ်ဒါကြောင့်တနက်နဲ့ချင်းပြီးတော့တောင်းတယ်အဲ့ဒီတော့ငါ့ကိုပေးစမ်းဓမြတိုက်နေတာလားငါကပင်လေဓမြဖို့ကြီးနေရမယားဆိုတာနင်မသိဘူးလားဒါဖြစ်သင်မမမဘသူတွေရှိသေးလဲအခုတော့ငါတယောက်တည်းပဲငါတောင်းတာမပေးရင်နင်ဒုက္ခရောက်သွားမယ်ရွှေတော့ပေးရင်ငါတို့သင်မနဲ့ခေါ်သွားမယ်ငါကတော့မပေးဘူးနင်ယူခြင်းလာယူလှဲ့နင်ဂျာဘခက်ကအနားမှာရှိတဲ့တပည့်တယောက်ကိုသွားခိုင်းတယ်သူ့လက်ဘင်းကရွှေတော့ကိုဖြုတ်ယူပြီးသူ့ကိုပြစ်တက်လိုက်အဲဒီလိုခတ်တိုးတိုးမာတယ်ထိုလူကစိတ်ထဲမှာထိတ်လန့်နေပေမဲ့နင်ဂျာဘခက်ကပို့ပြီးကြောက်စရာကောင်းနေတော့ဟဲလင်ရှိအောင်မရေတရေလျှောက်သွားတယ်နင်လမေမှာဆွဲထားတဲ့တော့ငါ့ကိုပေးနင်ဖာသာလာယူပါလားအဲ့လိုပြောပြီးခေါင်းကိုမော့ပေးထားတယ်ထို့အခါမရေတရေနဲ့ရှို့ကိုတိုးသွားပြီးလမေကရွှေတော့ကိုလှမ်းယူတယ်မမျော်လင့်မဲဟဲလင်လက်တစ်ဖက်ကထွက်လာပြီး
တပည့်ရဲ့လက်ကိုဖမ်းလိုက်တယ်။ပြီးတော့ရီးပြလိုက်ရာချောမော့လှပတဲ့မျက်နှာကကြောက်စရာကောင်းတဲ့မျက်နှာမျိုးချက်ချင်းပြောင်းသွားလေတော့တယ်။ထို့ကတပည့်ကအလံကြားနောက်ဆုတ်ပြီးရုံးထွက်ပြေးတော့တယ်။သူ့ပင်မဲ့မရတော့မကောင်းဆိုးဝါးကသူ့ကိုပါဆွဲပြီးအောက်ကိုခုံချသွားလေတော့တယ်။အောက်ခံကျမ်းပြပေါ်မှာခွေခွေလေးလဲကျနေတဲ့သူတို့လူကိုတွေ့လိုက်ရလို့အောက်ကိုဆင်းလာတယ်။အောက်ကိုရောက်တဲ့အခါကျမ်းပြပေါ်မှာအသက်ပြောင်းနေတာကိုတွေ့ရတယ်။ဟဲလင်းကိုတော့မတွေ့ကြရတော့ဒါမကောင်းဆိုးဝါးပဲ။အရီလိုရည်ရွတ်လိုက်ချိန်မှာအမောင်တွေကရည်တံတွေကိုကြားရတယ်။နင်ဂျာဘခတ်တို့အတန်ကြားရအောင်လှမ်းကြည့်တယ်။ထို့အခါအမောင်ရီထက်ရထွက်လာတဲ့တံတွေကိုတွေ့ရတယ်။အားလုံးကရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့မျက်နှာတွေနဲ့တည်ရည်တရိုင်ထွက်လာကြတယ်။မကောင်းဆိုးဝါးတွေပါလား။ပြောပြောဆိုဆိုနဲ့ဘခတ်ကတနက်နဲ့ပြစ်လိုက်တယ်။သူကစပြစ်တော့နောက်ခါပါလာတဲ့လူတွေလည်းတနက်တွေနဲ့ပြစ်ရာသင်မောနောက်ခါမှာစူညံသွားလေတော့တယ်။ထို့တနက်တံတွေကိုရေနကားသင်မောနဲ့ပင်လယ်မင်းသားသင်္ဘောပေါ်မှာရှိကြသူတွေအားလုံးကြားကြရလေတယ်။ဒေါက်တာမင်းထင်ကျော်ကတော့ secret plate ကိုဖွာရင်းအေးအေးဆေးဆေးကြည့်နေတယ်။တနက်တန်တွေကြားရတယ်ဆရာ။တစီသင်္ဘောပေါ်သွားမှာတော့တစီတွေနဲ့တွေ့တာဖြစ်မှာပေါ့။အဲ့ဒီလိုအေးအေးဆေးဆေးပြန်ပြောတယ်။တရေတစီတွေကိုတနက်နဲ့ပြစ်လို့ရပါမလား။ဘယ်ရမလဲ။သူတို့ကြောက်တဲ့ပစ္စည်းတွေနဲ့မရမှာ။ဘာပစ္စည်းတွေလဲဆရာ။ဖျားတရားတော်နဲ့စီရင်ပြုလုပ်ထားတယ်။ပစ္စည်းတွေနဲ့မှသူတို့နိုင်မှာ။စီရစီမာရောပါသလားဒေါက်တာမင်းထင်ကျော်ကခေါင်းငြိမ်ပြတယ်ဒေါက်တာမင်းထင်ကျော်ကဘာသာရေးနဲ့ပတ်သက်လာရင်လေးစားမှုရှိပြီးယုံကြည်ကိုးကွယ်သူတူဖြစ်တယ်မြန်မာပြည်ပြန်ရောက်တဲ့အခါဆရာကြီးသရီစာဥပန်ကောင်းတို့နဲ့တွေ့ပြီးသူတို့ထံမိမိတို့အကာအကွယ်ရနိုင်တဲ့ပစ္စည်းတွေကိုတောင်းယူလေးရှိတယ်တာမန်ရန်သူတွေအတွက်တနက်ရှိလင်းပြီးနိုင်ပေမဲ့ပရာလောကသားတွေနဲ့ပတ်သက်လာရင်တော့တနက်နဲ့မပြီးတော့ဘူးသက်ဆိုင်ရာအစီအရင်တွေပါမှာကာကွယ်နိုင်ပေတယ်ဒေါက်တာမင်းထင်ကျော်အနေနဲ့ဘာသာရေးကိုဘလောက်လေးစားသလဲဆိုရင်သင်္ဘောပေါ်မှာရှိတဲ့ဦးခန်းမှာရောသူတို့နေတဲ့ခန်းတွင်းမှာရောဖျားဆင်ရှိတယ်။သူ့ခန်းထဲသာမကသူ့ကိုယ်ပေါ်မှာလည်းပြေကျိုးတွေပါတယ်။ဆရာကြီးသူရိစာစီရင်ပေးထားတဲ့တိတ်ထိပေါက်ဓာတ်လုံးကိုလက်စွပ်ကွင်းပြီးဝတ်ထားတယ်။ခဏကြာတော့နင်ဂျာဘက်ကနဲ့လူနှစ်ယောက်ပြန်လာတယ်။သွားတော့9ယောက်ပြန်ထွက်လာတော့3ယောက်သာကျန်တော့တယ်။မင်းနဲ့ပါသွားတဲ့လူနှစ်ယောက်ရောဦးဝေလာကျော်ကမေးတယ်။မကောင်းဆိုးဝါးတွေလက်ချက်ချောက်သိကြပြီ။သူစကားကြောင့်ဦးဝေလာကျော်နဲ့ခင်မီကျော်တို့ကဒေါက်တာမင်းထင်ကျော်ကိုကြည့်လိုက်ကြတယ်။ဘလို့လို့ရင်ကောင်းမလဲ။သင်းမပေါ်တက်ကြည့်ရမယ်။ရှင်သွားမှာလား။ဟုတ်တယ်။ငါတို့သုံးယောက်သွားမယ်။စမလေးလိုက်ခင်မယ်။ဒေါက်တာမင်းထင်ကျော်စိတ်ထဲမှာနင်းနေတော့အံ့ဩသွားတယ်။ခင်မီကျော်မှာတာမန်မိန်းမတရားမဟုတ်တာတော့သိကြတယ်။ခင်မီကျော်နဲ့အခြားတယောက်ပါအဖော်လိုက်လာတော့သူတို့နှစ်ယောက်နဲ့ဒေါက်တာမင်းထင်ကျော်တို့သုံးယောက်အားလုံး၅ယောက်ဖြစ်သွားတယ်။အချိန်ကညာဦးပိုင်းချိန်ကိုရောက်နေပြီ။ပင်လယ်ပြင်တစ်ဝိုက်မှာစီးစာလင်းရောင်တွေပျောက်ွယ်သွားပြီးအမောင်ရိပ်တွေလွှမ်းနေကြပြီးရာသီဥတုကတော့တတရာနဲ့ပင်ရှိနေသေးတယ်။မက်ထရစ်သင်းမောပေါ်ကိုဒေါက်တာမင်းထင်ကျော်ကရှေ့ကနေဥဆောင်ပြီးတက်လာတယ်။သူ့နောက်ကခင်မီကျော်အဲ့ဒီနောက်မှာတော့ကြော်စွာထွန်းခိုင်နဲ့အစားတယောက်တို့ဟာရှေ့စင်နောက်စင်တက်လာကြတယ်။မက်ထရစ်သင်းမောပေါ်မှာမီးလင်းရောင်မရှိတာကြောင့်မှောင်မဲနေတယ်။သို့သောနဘေးမှာကတ်ထားတဲ့သင်းမောနစီယာမီးရောင်တွေရှိတော့ထိုမီးရောင်တွေကြောင့်အလင်းရောင်ချိုတော့ရနေသေးတယ်။ဒေါက်တာမင်းထင်ကျော်ကမက်ထရစ်သင်းမောပေါ်ကိုရောက်သွားတာနဲ့ထုံးစံအတိုင်းဖျားစာတရားစာအချို့ကိုခတ်တိုးတိုးရွတ်ဆိုတယ်။အဲဒီလိုရွတ်ဆိုတဲ့အခါစောစောကဝိုးတွားကြားနေရတဲ့အတန်တွေမီးဟူရင်နဲ့ပြန်လိုက်တဲ့သူတိတ်ဆိတ်ငြိမ်သက်သွားလေတယ်။သူတို့မက်ထရစ်သင်းမောပေါ်မတက်ခင်ကအမောင်ရီထဲမှာတီထိုးစကားသံတွေကိုကြားနေရသေးတယ်။သင်းမောပေါ်ရောက်သွားတော့လဲတနေရာကနေလှုပ်ဝက်တဲ့မျက်လုံးတွေနဲ့စောက်ကြည့်သလိုမျိုးရှိနေတယ်။ဒေါက်တာမင်းထင်ကျော်ကငြိမ်သက်စွာရပ်ပြီးဖျားစာတရားစာတွေကိုရွတ်နေတာကိုခင်မီကျော်ကနဘေးမှာရက်ခါတန်အတော်ကြည့်နေတယ်။ပြီးတော့မှပယ်ပိုင်းဘက်ကိုလျှောက်လာကြတယ်။မက်ထရစ်သင်္ဘောမှာတစေသင်္ဘောလို့ခေါ်ကြပေမဲ့ပျောက်ကွယ်နေတဲ့သင်္ဘောမျိုးတော့မဟုတ်။ပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေတဲ့သင်္ဘောမျိုးဖြစ်တယ်။နှစ်နဲ့ကြာအောင်ပင်လယ်ရေပြင်ပေါ်မှာစုံစံမျောနေတာအတကြောင်။ဧရန်မိုးတန်ခံရတာတကြောင်ကြောင်အပေါ်ပိုင်းနေရာတော်တော်များများမှာပျက်စီးနေလေတယ်။ဒေါက်တာမင်းထင်ကျော်တို့ပယ်ပိုင်းနေရာရောက်တော့အမောင်ရိပ်တနေရာမှာရက်နေတဲ့မိန်းမတယောက်ကိုမသွဲမကွဲမြင်ရလို့ဒေါက်တာမင်းထင်ကျော်ကနောက်ကနေလိုက်လာသူတွေကိုထားခဲ့ပြီးတယောက်တည်းရှေ့ကိုတိုးသွားတယ်။မနီးမွေရောက်တော့မှသူမလက်ပင်မှာဆွဲထားတဲ့ရွှေတော့ကိုမြင်ရလို့သဘောပေါက်သွားလေတယ်။ဟဲ့လင်မဟုတ်လား။ဟုတ်တယ်ရှင်မတူလဲ။ငါကမင်းကိုအကူအညီပေးမဲ့သူပဲ။ရှင်ရှိမတူပဲအဲ့ဒီနေရာမှာပဲနေပါ။အဲ့ဒီလိုပြောလို့သဘောပေါက်သွားပြီးနေရာမှာရက်လိုက်တယ်။ဘလို့အကူအညီပေးမှလဲမင်းကတည်သွားပြီဝိညာဉ်ဘဝရောက်နေပြီမင်းယောက်ျားလည်းမရှိတော့ဘူး
မင်းကိုတတ်ခဲ့တဲ့လူနှစ်ယောက်လည်းမရှိတော့ဘူးဝိညာဉ်ဘဝရောက်နေကြပြီသူတို့ဒီတင်မောပေါ်မှာရှိကြတယ်ငါသိတယ်ဒီမက်ထရစ်တင်မောပေါ်မှာရှိနေသမျှအလုံးဝိညာဉ်တွေကြီးပဲဘယ်လိုလုံးမှာလဲဒီတင်မောကြီးကိုဖျက်ဆီးလိုက်ရင်မင်းတို့အလုံးလွတ်မြောက်ခွင့်ရမယ်ဘယ်ဖြစ်မှာလဲကျမတစ်သက်လုံးစူးစောင်းလာရတဲ့ရွှေတက်တာဒီတင်မောပေါ်မှာရှိနေတယ်အဲ့ဒီတက်တာတော့မပူပါနဲ့ငါတို့ယူပြီးတခုခုလုံးပေးပါမယ်တက်တာဖွင့်ဖို့ရွှေတော့ကပါမှာလဲလူယုံမာနေအောင်ယူသွားကြတယ်ဂတ်စတင်နဲ့ဖာဘရီရိုနှစ်ယောက်ကိုရည်ရွယ်ပြောမှန်းသဘောပေါက်လေတယ်ကောင်းပြီလေဒေါက်တာမင်းကိုမင်းယောက်ျားပေးထားတဲ့မြေပုံစာရွက်ကရောပါမှာလဲရွှေတော်ထဲမှာရှိတယ်ဒါဖြင့်ငါဘာသာရှာဖွေယူရမယ်မင်းမနှောက်ရှက်ပါနဲ့ငါမင်းအတွက်မြေတားပို့ပေးပါမယ်အမျှဝေပေးပါမယ်ဒီသင်းမော့ပေါ်ရောက်ခရေရမြေတားပို့တာတွေအမျှပေးဝေသန်းတွေတခါမှမကြားဘူးသေးဘူးရှင်လုပ်ပေးမယ်ဆိုရင်တော့သဘောတူပါတယ်ဒါပေမဲ့ဒီသင်းမောပေါ်မှာကျမတို့ရောက်တဲ့နေတာမဟုတ်ဘူးတခြားသူတွေလည်းရှိကြသေးတယ်ဟိုလူမှန်ကောင်ကသူတို့မှန်မောတဲ့ပစ္စည်းတွေကိုယူခင်ပေးမယ်မထင်ဘူးသူတို့ကိုကြောက်စရာမလိုပါဘူးရွှေတော့နဲ့ရွှေသစ်တာကသူတို့နှစ်ယောက်ပိုင်တဲ့ပစ္စည်းတွေမဟုတ်ဘူးကောင်းပြီလေရှင်လုံနိုင်နေဆိုရင်တော့လုပ်ပါအဲ့ဒီလိုပြောပြီးအမောင်နှင်းကိုဝင်ရောက်ပြောက်ွယ်သွားလေတော့တယ်ဒေါက်တာမင်းထင်ကျော်တို့ပြောနေတဲ့စကားသံတွေကိုနောက်ဖက်မှာရက်နေကြသူတွေကမကြားရပဲဒေါက်တာမင်းထင်ကျော်ပြန်လှည့်လာတော့ခေမီကျော်ကစိတ်ဝင်စားတဲ့မူယာနဲ့မေးတယ်။ရှင်တို့ဘာတွေပြောနေတာလဲ။သိချင်တာတွေမေးနေတာပါ။ဝိညာဉ်တွေကဒီလိုပဲပြောသလား။သူကခေါင်းညှိပြတယ်။ဘာတွေပြောတော့တာလဲ။ဒေါက်တာမင်းထင်ကျော်ကသူသိလာတဲ့အချက်ကိုပြောပြလိုက်လေတယ်။စမတသက်မှာဒီလိုအတွေ့အကြုံမျိုးတွေတခါမှမကြုံဘူးသေးဘူး။အံ့ဩစရာပဲ။ဝိညာဉ်လောကသားတွေဆိုတာနေပါတဲ့ဘဝမျိုးရောက်နေတယ်ဆိုပေမဲ့အနည်းဆုံးကောင်းမစီတီတကူတော့ရှိကြတယ်။ဒီတော့သူတို့နဲ့ဆက်ဆံရင်တနတ်နဲ့ဆက်ဆံလို့မရဘူး။မြစ်တာနဲ့ပဲဆက်သွယ်လို့ရတယ်။ခေမီကျော်ကပါဇက်အဟောင်းသားနဲ့နားထောင်နေတယ်။သူမစိတ်ထဲမှာတော့ဒေါက်တာမင်းထင်ကျော်မှဝိညာဉ်လောကသားတွေအကြောင်းကိုအတော်ကလေးသိရှိနားလည်သူလို့ထင်မြင်မိတယ်။အဲ့ဒီနောက်မှာတော့ဒေါက်တာမင်းထင်ကျော်ကပဲဦးဆောင်ပြီးသင်္ဘောအောက်ကိုဆင်းလာခဲ့ကြတယ်။အောက်ခန်းရောက်တော့မီးလျောင်မရှိလို့ပေါင်မဲနေတာကြောင့်ပါလာတဲ့လက်နေတံမီးရောင်တွေနဲ့အသုံးပြုကြရတယ်။အောက်ဘက်ကိုရောက်တော့ဒေါက်တာမင်းထင်ကျော်ကတို့တို့ပြောတယ်။သူတို့ဆွဲလန်းတက်မှတ်နေတဲ့ပစ္စည်းကိုယူမယ်ဆိုရင်တော့အနောက်ဆက်ကတော့ပေးမှာပဲ။ဒီတော့ဘယ်လိုလုပ်ရမလဲ။ဘာပဲတွေ့တနက်နဲ့မဖြစ်ပါနဲ့။ဝိညာဉ်ဆိုတာတနက်နဲ့ပြစ်လို့လည်းဘာမှမဖြစ်ဘူး။ဒီတော့ကျွန်တော်အချင်းတွေကိုကြည့်ပြီးလုပ်ကြပါ။တင်မောအောက်ဖက်လေကားနဲ့မနီးမွေးရောက်လာတော့လက်လက်ဆက်ဆက်တင်နေတဲ့လောင်းနှလောင်းကိုတွေ့ရလေတယ်။ခေမီကျော်တို့တင်မောကတင်မောသားနှစ်ယောက်ပင်ဖြစ်လေတယ်။ညာဦးပိုင်းချင်းကနင်ဂျာဘခတ်နဲ့လိုက်သွားပြီးတေချံခဲ့ကြခြင်းဖြစ်တယ်။ထို့နေရာလုံးသောကျန်းပြင်ပေါ်မှာလူရိုးစုတွေကိုတွေ့ရတယ်။တင်မောကပ္တိန်နေတဲ့အခန်းဘက်ကိုရောက်တော့တန်တကားတစ်ချက်ကပိတ်နေတယ်။တန်တကားကိုတွန်းဖွင့်လိုက်တော့အတွင်းမှာရိုးစုတစ်ခုကိုထပ်တွေ့ရတယ်။တယောက်ရဲ့လက်ပင်မှာရွှေကြိုးနဲ့ဆွဲထားတဲ့ရွှေတော်တစ်ချောင်းလည်းရှိနေတယ်။ဒေါက်တာမင်းထင်ကျော်ကရွှေတော်ကိုဖြုတ်ယူလိုက်တယ်။ထို့အခန်းထဲမှာတော့ကလောက်တစ်လုံးနဲ့ခတ်ထားတဲ့တစ်တာတစ်လုံးကိုတွေ့ရလို့အပြင်ဘက်ကိုထုတ်ယူကြတယ်။ထိုခိုင်းမှာပဲကြော်စွာပြောတယ်။ဆရာဟိုမှာလာနေကြပြီ။သူညွန်ပြရာကိုကြည့်လိုက်တော့ကြောက်စရာကောင်းလာအောင်ရုပ်ပြက်ဆင်းပြက်နဲ့တရီးတရိုင်လျှောက်လာတဲ့မဲမဲတံတန်တွေကိုတွေ့ကြရတယ်။အနားရောက်လာရင်သူတို့မျက်နှာကိုမကြည့်ပြီးစင်နဲ့။သူတို့ဘာမှမလုပ်နိုင်ဘူး။အဲဒီလိုပြောပြီးအသင်းယူလာတဲ့ပရဲရီတွေထည့်ထားတဲ့ပလင်းကိုထုတ်ယူကာနောက်ကပါလာသူတွေကိုပေါ်ကိုအရင်ဖျန်းပေးလိုက်တယ်။ပြီးမှထိုပရဲရီပလင်းကိုလက်ကအစင်သေးကင်ထားတယ်။ထိုနေရာကပြန်ထွက်တယ်မကောင်းဆိုးဝါးတွေအနားရောက်လာတာနဲ့ပရင်ရင်နဲ့ပလိုက်တော့ဝူးဝါးဝါးနဲ့နောက်ကိုဆုတ်သွားကြတယ်အဲဒီနောက်အပေါ်ကိုပြန်တက်လာတယ်မကောင်းဆိုးဝါးတွေလည်းနောက်ကနေလိုက်လာကြတယ်သို့တော့အနားတော့မကန့်ဝင်ပေအပေါ်ကိုရောက်လာတဲ့အခါမိမိတို့သင်းမောပေါ်ကိုပြန်တက်ပြီးတွဲထားတဲ့ကျိုးတွေကိုဖြုတ်ပြီးခွာလိုက်ကြတယ်အဲဒီနောက်ဒေါက်တာမင်းထင်ကျော်ကမိုင်းထုတ်ထုတ်ကိုမီးရှို့ပြီးမက်ထရစ်သင်းမောတွင်းကိုပြစ်ထက်လိုက်ပြီးတဲ့နောက်သင်းမောကိုထိုနေရာနဲ့ဝေးအောင်မောင်းထွက်လာလေတော့တယ်ရှင်နဂါတင်မော့ကလည်းနောက်ကနေလိုက်လာတယ်ခနာကြတော့ပြင်းထန်တဲ့ပောက်ကွဲသံကြီးနဲ့အတူမီးထောက်ကြီးတွေထွက်လာလေတယ်နောက်မှာတော့မီးထောက်မီးလျံတွေတောက်လောင်နေတဲ့မက်ထရစ်တင်မော့ကြီးကတဖြည်းဖြည်းနဲ့ရေအောက်ကိုမြုပ်သွားလေတော့တယ်နောက်ပိုင်းမှာတော့မက်ထရစ်တင်မော့ကိုပင်လယ်ရေပြင်ပေါ်မှာပြန်တွေ့နိုင်တော့မှာမဟုတ်ပေတင်မော့ကြီးမရှိတော့ရင်ထိုတင်မော့ကိုမိတွင်နေကြတဲ့ဝိညာဉ်တွေလည်းထိုနေရာကဖယ်ခွာသွားကြပြီတော့မယ်သင်္ဘောပေါ်မှာရှိနေကြတဲ့ဝိညာဉ်လောကသားများအားလုံးလွတ်မြောက်ရာဘုံဘဝကိုကူးပြောင်းရောက်ရှိကြပါစေ။အဲဒီလိုဆူတောင်းပေးလိုက်ပြီး
ပင်လယ်မင်းသားသင်္ဘောကတာတူကကျွန်းရှိရာကိုဦးတည်လျက်မောင်းနေလေတော့တယ်ဒေါက်တာမင်းထင်ကျော်တို့ပင်လယ်မင်းသားသင်္ဘောနဲ့ခေမီကျော်တို့လိုက်လာတဲ့ရင်တကားသင်္ဘောတို့မှာတာတူကကျွန်းကိုချောမောစွာဝင်ရောက်ကြလေတယ်ထို့ကျွန်းကိုရောက်တဲ့အခါကျွန်းပေါ်မှာနေထိုင်သူချို့လောက်သာကြံတော့ပြီးတော်တော်များများမရှိတော့ဘူးတစ်ချိန်ကဂျင်းနဲ့တို့ရောက်လာစဉ်ကထို့ကျွန်းပေါ်မှာအမြင်နေထိုင်သူတွေမရှိကြတော့ဘူးကျုံးပေါ်မှာတက်ကြီးရွယ်အိုတွေနဲ့မင်းကလေးများသာကြံခဲ့တယ်။ဂျင်းနဲ့တို့သင်္ဘောတစ်စီးလုံးပြန်ရောက်မလာတဲ့အခါမိမိတို့ဝမ်းစာကိုဖြစ်တယ်လို့ရှာဖွေစားတော့ရလေတယ်။ထို့အခါသူတို့ကျုံးပေါ်ရောက်စားကနှောက်ယှက်အနေရပေးခဲ့တဲ့မမြင်ရတဲ့အနေရပေးသမျှကိုခံကြရလေတယ်။ဒါကြောင့်ကျုံးပေါ်မှာလူနည်းငယ်သာကြံခဲ့တော့ခြင်းဖြစ်တယ်။ဒေါက်တာမင်းထင်ကျော်ရောက်သွားတော့မိမကလေးနဲ့မတန်မဆွဲတက်ကြီးရွယ်အိုတချို့လောက်သာတွေ့ရလေတယ်။ထို့ကျုံးကိုရောက်ပြီးသင်္ဘောများကိုတင့်တော်တဲ့နေရာကိုစိုက်ကပ်ထားပြီးတဲ့နောက်ကျွန်းပေါ်တက်ခါအခြေအနေကြည့်ကြတယ်လောလောဆယ်တော့ကျွန်းပေါ်မှာမာကူဆန်လို့ခေါ်တဲ့ဖိုးကြီးတယောက်ကခေါင်းဆောင်လုပ်နေတယ်ဒေါက်တာမင်းထင်ကျော်ကအသင်းယူလာတဲ့လက်ဆောင်ပစ္စည်းတချို့ကိုပေးလိုက်တယ်မာကူဆန်ဆိုတဲ့ဖိုးကြီးကဝမ်းသာသွားလေတယ်ကျွန်းပေါ်မှာနေတဲ့လူကဒါပဲရှိသလားခေါင်းငိမ့်ပြတယ်ဘယ်ရောက်ကုန်ပြီလဲတေကုန်ကြတယ်ဘသူလာတက်တာလဲမမြင်ရတဲ့အန်ဒီရဲ့ကောင်ပေါ့သူ့လက်ချက်ကြောင့်တေကုန်ကြပြီသူကလူတွေကိုတပီးယူသွားတယ်ခမည်းတော်ကသူ့ကိုတတ်လို့မရဘူးလားမရဘူးသူ့ကိုမမြင်ရဘူးတနက်နဲ့ပြင်ရသလားမရဘူးကြည်စံကသူ့စီမရောက်ဘူးထို့စကားကြောင့်တယောက်မျက်နှာတယောက်ချိလိုက်ကြတယ်တနက်ကြည်စံမရောက်နိုင်တဲ့တရားကဘလို့တရားမျိုးဖြစ်မဲ့ဦးသူတို့စိတ်ဝင်စားကြလေတယ်ကျွန်တော်တို့ကြားရတာဂျင်းနဲ့တို့ရှိတုန်းကအဲ့ဒီတရားလာပြီးမနှောက်ယှက်ဘူးမဟုတ်လားသူတို့ကတနက်နဲ့ပြစ်တာမဟုတ်ဘူးလားခေါင်းခါပြတယ်ဘလို့လက်နဲ့တုံးတာလဲမြောင်းနဲ့ပြတယ်မြောင်းနဲ့ပြင်မလာဘူးလားမလာဘူးဘာပဲဖြစ်ဖြစ်မာကူဆန်ဆိုတဲ့အဖိုးကြီးထံကကြားရတဲ့စကားတချို့ဟာဒေါက်တာမင်းထင်ကျော်အတွက်စိတ်ဝင်စားစရာလဲကောင်းစဉ်းစားစရာလဲကောင်းတဲ့အချက်တွေပါဝင်လေတယ်အဲ့ဒီနောက်ဒေါက်တာမင်းထင်ကျော်ကဆက်မေးတယ်ဂျင်းနဲ့ရှီတုံးကတောထဲမှာတင်မောတစင်းစီရာရထားတဲ့ရွှေသစ်တာတွေထားခဲ့တယ်မဟုတ်လားငါမသိဘူးဘဇက်ကမသိဘူးပြောနေပင်မဲသူ့မူရကတစုံတစ်ခုကိုဖုံးကွယ်ထားတဲ့အမူအရာဖြစ်ကြောင်းလူကက်ခက်ကောင်းတဲ့ဒေါက်တာမင်းထင်ကျော်ကရိပ်မိလေတယ်။ခမည်းနာမည်ဘယ်သူလဲ?မာကူဆန်ပါ။မာကူဆန်ကိုကျွန်တော်ပြောမယ်။ကျွန်တော်တို့ကခမည်းတော်ကိုဒုက္ခမပေးပါဘူး။နောက်ပြီးကျွန်းပေါ်မှာရှိတဲ့ခမည်းတော်ကိုလာလာပြီးဒုက္ခပေးနေတဲ့မမြင်ရတဲ့သတ္တဝါကောင်ကိုလည်းသုတ်တင်ပစ်ဖို့လာတာပါ။အဲဒီလိုပြောတော့စိတ်ဝင်စားတဲ့မျက်လုံးတွေနဲ့တစ်ချက်ကြည့်တယ်။ခမည်းတော်အတွက်ဒီရွှေတွေထက်ကျွန်းပေါ်မှာဘေးရနေရကင်းကင်းနဲ့နေရပြီးစားစရာရဖို့ပဲမဟုတ်လားအဲ့ဒီလိုပြောတဲ့အခါခေါင်းငိမ့်ပြတယ်ကျွန်တော်ကဂျင်းနဲ့လည်းတွေ့ခဲ့ပြီးပါပြီသူပြောပြလို့ဒီเจ้าတွေကိုသိရတာပါသူ့ဘမလည်းမျက်လုံးပြူပြီးမေးတယ်ဂျင်းနဲ့ကတော့မရှိတော့ဘူးသိပြီအဲ့ဒီလိုပြောလိုက်တဲ့အခါမာကူဆန်မှာညာစွာစိတ်ပြတ်သွားဟန်ရှိတယ်ဒါကြောင့်သူ့ရွှေတစ်တာတွေထားခဲ့တဲ့နေရာကိုသာပြောပြပါမာကူဆန်ကတက်ပြင်းရှည်တစ်ချက်ကိုချပြီးမှပြောပြလေတယ်သူထားခဲ့တဲ့နေရာကိုတော့ငါတို့တည်တည်ချာချာမသိပါဘူးဒီကျွန်းပေါ်မှာကြောက်တလားကြီးတွေထည့်ထားတယ်ကြောက်ကူပေါကြီးတစ်ခုရှိတယ်အဲ့ဒီကူတွေကကြောက်တလားတစ်လုံးနဲ့မှဝတ်ထားခဲ့တယ်လို့တော့ပြောသံကြဘူးရဲ့ထို့စကားကစိတ်ဝင်စားစရာကောင်းတဲ့စကားပင်ဖြစ်တဲ့ဒေါက်တာမင်းထင်ကျော်အနေနဲ့ရွှေတော်ထဲမှာထည့်ထားတဲ့မြေပုံစာရွက်ကိုတစ်ချိန်ကြည့်ခဲ့ပြီးပြီကူဝါတစ်ခုနဲ့ကြောက်တုံးတွေကဲတော့ရေးဆွဲထားတဲ့အမှတ်သားတွေကိုတွေ့ရပင်မဲ့ဘာမှမသိခဲ့အခုမာကူဆန်စကားကြတော့မှသဘောပေါက်ရပြီတော့ရယ်ထိုယာရီယာကြောက်ခေါင်းတလားတွေပင်ဖြစ်ပေလိမ့်မယ်မာကူဆန်ကဆက်ပြောရယ်အနီရီကအဲ့ဒီကူတဝိုင်းမှာရှိတယ်နောက်ပြီးထူးဆန်းတာတွေလည်းရှိတယ်ဘလို့ထူးဆန်းတာလဲကြောက်တလားကြီးတွေကသူ့ဘာသာနေရာရွှေ့ပြောင်းနိုင်တယ်လို့လည်းပြောကြရယ်ဘသူတွေကရွှေ့ပြောင်းတာလဲတောထဲမှာဘသူမှမရှိဘူးသူ့လိုလိုရွှေ့ပြောင်းတာအတော်အံ့ဩစရာပဲဟုတ်တယ်ဒီကျုံးပေါ်မှာထူးဆန်းအောင်စရာကောင်းတာတွေအများကြီးရှိတယ်အခုလိုပြောပြပေးတာကျေးဇူးတင်ပါတယ်ကျွန်တော်တို့မပြန်ခင်ကျွန်းပေါ်မှာရှိတဲ့အနေအထားကိုရှင်းပြခဲ့ပါမယ်အရင်နောက်မှာတော့ဒေါက်တာမင်းထင်ကျော်ကကျွန်းသားတွေအသုံးပြုတဲ့လေးများလက်နှစ်တို့ကိုလေ့လာကြည့်တယ်အများအားဖြင့်တော့လေးခိုင်းတန်တဲ့ဘူချီတော်သားတွေနဲ့လေးနဲ့များတန်တွေကိုတော့ဝါနဲ့ဝါတန်တွေနဲ့ပြုတ်လုထားလေတယ်ထို့များတန်တွေကငပူတင်းသဲချေစိတ်ကိုတုတ်လင်းထားလေတယ်ဒေါက်တာမင်းထင်ကျော်ကကျင်းနဲ့လာအောင်လေးလာပြီးတော့တင်မောရှိအောင်ပြန်လာတယ်။တင်မောနှစင်းကကန်းနဲ့နေငယ်ဝေးတဲ့နေရာမှာရက်ထားတာကြောင့်လှင်ငယ်တွေနဲ့တော့ရတယ်။
ပြောလိုက်တာရေကိုရိုင်းမမြင်ရသေးတော့မပြောနိုင်သေးဘူးဒီတော့ဘယ်လိုလုပ်မလဲသူဘာကောင်လဲဆိုတာမသိရသေးပဲသွားရင်တေးကြလိမ့်မယ်ဒီတော့ဒီတရဝါကိုအရင်တွေ့အောင်ရှာရမှာပေါ့ ခင်မေကျော်အမြင်လုံးဖြူသွားတယ်ဘသူရှာမှာလဲငါကိုယ်တိုင်ရှာမှာပေါ့အနေရဲ့တော်များတဲ့အလုပ်ပဲအစာကလေးကအနေရဲ့ရှိတဲ့နေရာကိုလာကြတာမဟုတ်လားဒီလိုအနေရဲ့မြို့နဲ့တွေ့တာပါဆန်းတယ်လဲရန်သူနဲ့ရင်ဆိုင်တဲ့နေရာမှာကိုယ်ရန်သူကဘာလဲဆိုတာသိမထားရင်ကိုယ့်ဘက်ကတပန်းရှုံမှာပေါ့သူဘာကောင်လဲဆိုတာသိတော့မှအနားရနိုင်တဲ့နီလန်းထက်ရှာရမှာပေါ့မင်းကလွယ်လွယ်ကူကူရောက်မယ်လို့များထင်နေသ
မမြင်ရပါပဲတိနိုင်တဲ့နီလန်းတွေရှိမှာပါဒီညမှာပဲကျွန်းပေါ်တက်ပြီးငါလေးလာကြည့်မှာရှင်ကတကယ်လူပဲကျမသတင်းကြားထားတာထက်တောင်ပို့ပြီးထူးဆန်းနေသေးတယ်အဲ့ဒီလိုမှတ်ချက်ချလေတယ်ဒေါက်တာမင်းထင်ကျော်ကတော့ပြုတ်လို့ရမယ့်အစီအစဉ်တွေကိုတွေးနေတာကြောင့်ဘာမှပြန်မပြောတော့ဘူးညာဦးပိုင်းကိုရောက်တဲ့အခါဒေါက်တာမင်းထင်ကျော်ကကျွန်းပေါ်ကိုတက်ရန်ပြင်တယ်ကြော်စွားနဲ့ထွန်းခိုင်တို့နှစ်ယောက်ကသူနဲ့အတူလိုက်ကြမှာဖြစ်တယ်လိုအပ်တဲ့လက်နဲ့ကိရိယာတွေပြင်နေစဉ်ရေနကားသင်းဘောကလူ၃ယောက်ရောက်လာတယ်။လှင်ငယ်တစင်းနဲ့ရောက်လာကြခြင်းဖြစ်တယ်။ထို၃ယောက်ကိုနင်ဂျာဘက်ခက်ကဥဆောင်ခေါ်လာတယ်။သူတို့ကင်တွေအုံပြူနေတဲ့လက်နဲ့ကိရိယာတွေကိုယူဆောင်လာတယ်။သူ့နောက်မှာပါလာတဲ့လူ၂ယောက်ကရာမားနဲ့အာဂျီရိုဖြစ်တယ်။သူတို့မှလည်းလက်နဲ့ပြည့်စုံပါလာတယ်။ရောက်တာနဲ့နင်ဂျာဘက်ခက်ကပြောတယ်။ကျွတ်တို့ပါလိုက်ခင်မယ်။ကောင်းတာပေါ့။ဒါပေမဲ့တခုတော့သတိပြုပါ။ရန်သူနဲ့တွေ့တဲ့အခါတနက်အသုံးမပြုမိပါစေနဲ့။ဘာကြောင့်လဲ?ကိုပြောက်ရန်သူကတနက်ပြစ်လို့မရဘူးလို့ဒီကျုံးကဖိုးကြီးကပြောလိုက်တယ်။နင်ဂျာဘခက်ကနင်းနေတော့အံ့ဩသွားဟန်ရှိတယ်။ခွေးဆောင်မရှိပါဘူး။တနက်မသုံးရလဲ။တခြားလက်နဲ့တွေပါတာပဲ။အဲရီလိုပြန်ပြောတယ်။သူတို့600စလုံးအနေရောင်အင်ကြီးဘောင်းမီတွေသာမကပဲ။ခေါင်းစုတွေကိုပါအနေရောင်ရွေးသုံးကြတယ်။အားလုံးပြင်ဆင်ပြီးတဲ့အခါကျုံးပေါ်ကိုတက်ကြတယ်။သူတို့ထွက်သွားတော့ဦးဝေလာကျော်နဲ့ခင်မီကျော်တို့တင်မောဥပိုင်းမှာရက်ကြည့်နေကြတယ်။တကယ်လူပါပဲ။ခင်မီကျော်ကလှမ်းကြည့်နေရင်းကနဲ့အမှတ်တမဲ့ရေရွတ်လိုက်မိတယ်။ဘသူ့ကိုပြောတာလဲ။ကိုမင်းထင်ကျော်ကိုပြောတာပါ။သူကတမန်လူတယောက်မှမဟုတ်တာ။အကဲခံရင်သိနိုင်တာပဲ။သူမှန်တယ်ထင်ဘာမှမကြဘူး။အကုန်လုံးလှုပ်ဝက်တယ်။ဆုံးဖြတ်ချက်လည်းရဲတယ်။ဘယ်နေရာမဆိုအောင်မြင်နေဆိုတော့ဒီလိုတက်ဖြစ်မျိုးရှိတဲ့သူတွေပဲအောင်မြင်ကြတာ။နေရာတကာချီတို့ချတော့နဲ့ဆုံးဖြတ်ချက်မပြတ်သားရင်လိုချင်တာဘယ်တော့မှမရနိုင်ဘူးဒီတစ်ပတ်သူနဲ့တွေ့ပြီးလက်တွဲလို့ရတာငါတို့တို့အများကြီးအကျိုးရှိတယ်ဒီလိုအရေးချင်းရှိတဲ့လူမျိုးနဲ့တသက်လုံးတူလက်တွဲသွားရင်သိကောင်းပါပဲဦးဝေလာကျော်စကားကြောင့်ခေမီကျော်ကသပြင်းတစ်ချက်ချလိုက်တယ်အဲဒီနောက်သူတို့နှစ်ယောက်သာတင်မောရဲကိုပြန်ဝင်သွားကြတယ်မိမိအိမ်ခန်းကိုရောက်တဲ့အခါခေမီကျော်တွေ့တဲ့မှာအကြမ်းမြင်ဆီယာမကြီးနော့စတယ်ပြောလိုက်တဲ့စကားတွေကိုပြန်၍သတိရလာတယ်ထို့စဉ်ကသူမနာခဲ့ကြောင်းကိုမေးတဲ့အခါနော့စတယ်ကအာယုံခံကြည့်ပြီးပြောတယ်နေရဲ့နာခက်ကလှပပါရဲမမျော်လင့်နာရင်းနဲ့လဲအများကြီးတွေ့ရအောင်ပါပါနေရဲ့ဘဝခီးပေါ်ကအနာခက်ကိုဆက်ဆရရာဥဆောင်ပေးမဲ့သူမျိုးပဲဖြစ်မှာပါမမျော်လင့်မဲ့တွေ့ရတဲ့ဖူးစာရှင်ကြောင့်နင်ပျော်ရွှင်ရပါလိမ့်မယ်ထို့စကားစားကြရာခင်မီကျော်မှာအတွေးတွေနဲ့ရင်ခုန်နေခဲ့တယ်မတွေ့ရဘူးသေးတဲ့ဖူးစာဘက်ကိုပုံဖော်စိတ်ကူးကြည့်နေမိတယ်မမျော်လင့်မဲ့တွေ့ရမဲ့ဖူးစာရှင်သူဘသူလဲခင်မီကျော်ရင်ထဲမှာအသိချင်ဆုံးကထိုအဖြစ်ပင်ဖြစ်တော်ရယ်အချိန်ကညာဦးပိုင်းချိန်ကျော်လာပြီတာတူကကျွန်းတကျွန်းလုံးအမောင်များဖုံးကတိတ်ဆိတ်ငြိမ်သက်နေတယ်ထိုအချိန်မှာကျွန်းပေါ်ကိုလူချောင်ရောက်တက်လာတယ်ဒေါက်တာမင်းထင်ကျော်ထွန်းခိုင်ကျော်စွာနင်ဂျာဘခန်ဗရာမားနဲ့အာဂျီတို့6ယောက်ပင်ဖြစ်တယ်သူတို့6ယောက်မှာလက်နက်နဲ့ကိရိယာတွေပါလာတယ်ခမည်းမှာဗာလက်နက်တွေပါလာလဲဒေါက်တာမင်းထင်ကျော်ကနင်ဂျာဘခက်ကိုမေးတယ်။ဓာတ်နဲ့တနက်ပါတယ်။တနက်ကိုမသုံးမိပါစေနဲ့။အခုဘာလုပ်ကြမှာလဲ။ဂူရီရှိတဲ့ဘက်ကိုသွားကြမယ်။ခမည်းနေရာသိသလား။ဒေါက်တာမင်းထင်ကျော်ကခေါင်းညှိပြတယ်။ထိုကျွန်းပေါ်ကိုမရောက်ဘူးပင်မဲ့ရွှေတော်ထဲမှာရတဲ့မြေပုံကိုအသေးစားလေးလာကြည့်ထားပြီးဖြစ်တာကြောင့်ဂူပေါက်တွေရှိတဲ့နေရာကိုခံမှန်းမိလေတယ်။အဲဒီနောက်မှာအချင်းချင်းပြောစရာရှိတာတွေပြောဆိုမှကြပြီးတော်ရဲကိုစဝင်လေတယ်တော်ရဲမှာမှောင်နေရဆိုပင်မဲ့ကောင်းကင်ဘောကကျဲရောက်လာရောက်တို့ကြောင့်အချို့နေရာကတော့လင်းနေတယ်
ทุกสัปดาห์เช้าก็ทุกช่วงบ่มาแต่ภาวะด้านชีวิตจาร์เรต้องยังทะเลสันโอปมยาร์เรสูบิเมอคุเชนที่เราไม่ตุยอาเดวีกูบอกด้วยชีเรนยามาต้องไปไปเนียมาชีเรแต่เจ้าทุนยาวอุติลานีเรดาวดาเมนเทจอนเนนิจาบักกัดดูมายาจิมันยาวทะเลสีปาร์เรเอเชนิโอมยาจิมันยาจิบีตัวลานียาร์เรยาสีเลพเวนน่าเลสุนทาร์เรช่วงปงดังอ่ะลีดกาวเนตูราเจ้าเอาไว้ปงดังมิวพิเต ตาเจ้าแล้วเรื่องมามาปุยอาเวตาเปลี่ยนตัวรถถังมายาเฉินจีเรียเรแล้วเปียเอ็มยังเล่าปลาลาลูเอ็มยังเอาเลจิโลยาเร่กางเกงมามีเนียเร่เจ้าไล่เอาโนเลจิเร่แต่เนียยาวโตสู้ว่าอดันมิวจ้าเร่ตาเจ้าอย่าไปน่าเฉินจีเร่อัตตังอ่ะเส้นกางอดันลมโยสู้ว่าชิลาเร่จงบอกแต่สาวเวดาวดามินเทียวว่าแต่เนี่ยไม่ต้องยังมาทาเวมเซี่ยวชานี่ราเจ้าแต่เนี่ยเป็นยังพินิจ้าเร่ น้าเจ้าจะหาเรื่องอะไรอ่ะตัวเป็นนิลาเจวีตัวเป็นตัวไงเนี่ยลูกชายแต่งอะไรจ้าเร่ดาวดามินเทียนจ้าน้าสุนทายเอ็มเอาเนี่ยมามีอะไรยาจิตมาเบี้ยวเนี่ยป้าเวงเจ้าเนี่ยมันเลยไล่จีนี่เร่ชัวร์ค่ะน้ามาเย็นนี่เรามาก็ตูรูปย่อเร่ฮู้ฮู้มาไปเลยรามาก็มันนิมูมาชีเร่ตัวเป็นยังจีตัวเป็นโอ้แล้วยูทูบย่าเร่ตัวเป็นข้าเจ้าบ่มาตัวย่าเร่ตัวเป็นข้าเจ้าแล้วจีไล่เด็กค่ะทุสันเนี่ยมีคนโอ้ตัวย่าเ
gao lam yin a re. A jia maung a shi pe kan shi me. Lu ko kan na myo ne tu be me. A yo chao de kaung ne po yue tu le re. U kaung ga mya wen de kaung ye u kaung po dan ne tu be. Pa zat ga ro dai no so de kaung lo a le ya shi le re. Chi ran lat tan ri a to shi re. Mya de kaung lo myo ma te yet le ye lat phat ga tikai tikai o kai tha re. Thu san ne che ga tu ye ko wo ro wa da lam yin a chin phit de. A lu myu lo myo lin yao de chu a ko bo ma shi ne bi.ပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေတယ်ထို့သရဝါကသက်ပြေပေါ်မှာရက်ပြီးသူတို့လူစုကိုလှမ်းကြည့်နေဟန်ရှိတယ်ဘာကောင်းကြီးလဲလူနဲ့တော့တူတယ်လူတော့မဟုတ်ဘူးသူ့ကိုကလင်းအောင်တွေထွက်နေတယ်အမှုမြူရောင်လို့ဖြစ်မှာပေါ့ဒါကြောင့်လင်းအောင်ရရဲ့သူ့ကိုမမြင်ရတော့ပဲအမှောင်ထဲမှာမမြင်ရတာဖြစ်နိုင်တယ်ကျုံးသားတွေတို့ခပေးနေတာဒီသရဝါပဲဖြစ်နိုင်တယ်အရီလိုပြောနေကြစဉ်ဒေါက်တာမင်းထင
ตัวกูลองยูซูมีอาตาชีดลูมีเนียร์เลยเชื่อแล้วแต่หนุ่ยอาแต่มันลูที่เอาเธอน่าสาขันปูเชบีช่วงเธอเดชเชื่อแล้วแต่ชีรีชีเลยข้างอารอย่างเวรลูลูไดโนเสาร์ลูลูข้างเชื่อเชื่อมีมีอพยพไปเป็นเสถียรมาเลยส่วนในตัวเรื่อยชีเลยเท่าตามินที่จอร์จินิจมาเป็นเสกุพยากรมันพิเลยเลยช่วงข้ามาปมมันจะงาปูบีเจ้าเสียกังตัวลีรอเลยตัวเรื่อยจินิจมาเป ทุกทรวงก็ตั้งเป็นบ่าวเลยเอากูคงชาไล่เด้ตั้งเป็นเอากูยาวดอมมันมีอารอตรีท่าจ้าเท่าดามินที่จอดรีไปเลยท่าจ้าตั้งนัดอยู่ตั้งเป็นไรจ้าเลยทุกใครมาเว้ตัวดูแลแต่ในจ้าอารอลุงอาตั้งลายอาเป็กกูจีไล่จ้าเลยมาจ้ามีมาตั้งเป็นในจ้าก็ทุกทรวงเลยไม่สากันอยู่ด้วยลายอะไรเลยแต่กูลงจ้าเลยเลยเส้นผ้าเป็นเลี้ยงเอาชุดทันในจ้าอ่ะมาเนี่ยมาไม่ด้วยยาจีพี่เด้ตัวกูมีนานเลยตั้งนัดอยู่ในจ้าเลย ที่สิ่งนี้เลยใช่ไหมแต่เนี่ยตอนนี้สุญญ์ตัวเลยเลยจีจันวิกาเลยเป็นองค์กรในลมยุบเจ็ดหัวตัวเลยตัวเดียวไม่สากันอยู่มาที่มันไปตัวกูประมาณทุนนี้เลี้ยงเลี้ยงชีเรียนยาวๆตานะจีบุรีอะมีเนี่ยด้วยเลยปลูกเอาเนื้อแต่เพียวๆเนี่ยจะจ้าตัวเลยรอเลยทุกเช้าเนี่ยผมยังนอนมาเนี่ยลมผิวตัวจ้าเลยเท่าตามไม่เห็นจะเอาเปล่าทารุ่มอยู่แต่เนี่ยพี่เวียไม่ยาวแล้วด้วยมีจ้าเลยเลยแต่เนี่ยจะต่อเลยไม่สากันอยากคิวไม่
ทุกเช้าเนี่ยผมยังเนี่ยก็นินจาปากเข้าก็ตอนนั้นกูเปลี่ยนเทปีจอมาเลยท่าเลยกินดูดาวสวยทุกเดือนตอนนั้นเนี่ยผมยังรอเลยท่าเนี่ยปอไอ้รูปเจ้าปีชื่อของทวดาปีไม่สาวกันอยู่ท่าเนี่ยเขาเดือนตัวโตตัวเทนโลโรมาเปลี่ยนไปท่าก็ไม่สาวกันอยู่เชียวไม่ยอมมีมาเป็นท่าจะเลือกปีนับไปหัวยาวตัวเลยทุ่มเงินเงินผมยังรอท่าเมนเทนจอมาจะพอเป่าตัวเลยแม่พี่หัวชาปีท่าหัวทุ่มไล่เดือนปีมาหน้าปีมาชินเลย ละมาลูกค้าเยอะสิเดต้องเป็นต้องเลี้ยงเขาเลี้ยงไรเดเดี๋ยวเราแค่เพียบีเทนเดปะกูชนเนี่ยต้องเลี้ยงเจ้าอย่ารอแล้วเทมาอัดเต็งไก่ท่าไรเด
ทุกข์ใครมาเว้ด้านในคนนี้เนี่ยจะพักกูไม่สากางี้อะไรพันนี่เลยเนี่ยจะพักกันเลยคิดดูมั้งลูกหางช่างปีไหนเนี่ยด้านในเขามีอะไรเนาะตัวอากูเนี่ยเป่าด่าเรื่องเนี่ยปีเดียเนี่ยมันที่ยาวไปจะไล่เดี๋ยวเป่าด่าเรียทุนี้อะไรไม่ยากแค่มาเว้แต่เพียวๆเนี่ยเปลี่ยนจ้าตัวเลยไม่สากางี้อะโดนตาดีจริงเนี่ยจะพักกูไล่สวนนี่รอตัวเล่นเนี่ยที่มีเนี่ยตัวเป็นตะไคร้หนูมาอ่ะไปมาเจ้าจ้าเราตุยอะไรเนี่ยจ้าดีท่า ดาวดามินเทจ้าเอาไปเองเชื่อตัวเองตัวเลยตัวเองลารามเนี่ยเนาะไม่สากางี้อะตัวเป็นกูเสียลาเลยแล้วเทมาติดตาจงต้องจังปาลูปัทมาเรื่องเนี่ยเจ็ดทุ่งไรเดแล้วเนี่ยย้ายไปไรลูเลยตัวเลยไม่ใช่มันเอามาเว้ดาวดูเช้าเนี่ยทุ่งรอเต้นเนี่ยทีพีสายเว้นตัวเลยไม่สากางี้อะสายเว้นนี่เนี่ยติดตาจงโอแต่โดนเนี่ยงูจีนี่เลยทุ่งเชนี่มาเว้ดาวดามินเทจ้าเอาเทเรื่องเนี่ยติดทุ่งไรเลยเลย ทุเรียนเขาเลยเป็นมากกว่าที่เลยแต่ตาจงที่เรียนนี่อะก็เสียงเขาเยี่ยมเสียงทัวร์ลาเลยอะไรนั่งมาหรอไม่สากางี้อะซูซูว่าอะก็ตัวเรียวเว้นพี่ตัวลีรอเลยทุกคำมาตัดเปลี่ยนชาไหนนอเลยบ้าเขาหนีเลยมาดูลูโลโลตัดลิสันลูโลจูด้ากับแบบเจนนี่เดล่ะตัวบ้าจ้าตัวนั้นเนี่ยพี่ด้านในคนลุ่มยาร์เลยเข้าไปเอ้ทุสันไรด้าเสียดีตาจงเนี่ยทุ่มมาไปยาร์เลย ทุกคำมาดาวดามินเทนจะอาชิมยาเร่ทุกคนว่าทุนนี่เรียนอยู่เนี่ยแต่ไล่สกุลนี่ป้าบุญยาเร่ดาวเบนเม่สวยงามอารมณ์มโหฬารสั่งจับไปตัวอามยุพินัยเนี่ยดาวจะเอาตันนี่เขยเรียนน้ำยาดาพินัยเนี่ยดาวจะติดตาจงในทุ่งมาป้องดาวหูเข้าไปเสียใจอุบิลูดาวเบ่มโหฬารตุลเลชันเนี่ยอารมณ์ดีมาเบ่ทุกคำมาเนี่ยจะพักกันดาวดามินเทนจะเอเยี่ยงโอเล็กขันตัวไปเจสุดินสกัดสูเร่ คำย้อนเงินไปแล้วเจสุดมาเลยมันรู้เปล่าเปล่าเช่นเช่นหรือเปล่าดาวเธอคู่บุรุษสั่งลูกจ้างยังก้าวมาเลยกูเนี่ยยังสายไม่ยันดูอ่ะเป็นลูกเดรัวมิวสุราเลยตียาวิสุรจริงหรือเปล่าบีที่นี่เราเต็มหมดสิบเปอร์เซ็นต์จ้าไหมดาวเธอเนี่ยมาเวอาลูกจ้างไม่ไปหรอซีเซนลูกจ้างยังมาก้าวมือละก้าวมาเลยอะไรลูกพี่สุดได้ไม่ไปกันปะกูเปลี่ยนเส้นลาจ้าเลยตอนนี้เทมาร์โรสุสุว่าอดันชูมาเต็มกูจะจ้างเนี่ยได้เลยเอเชงอ่ะยังเนี่ย
ကျွန်း ဘော် တယံ ပြင်ကြတယ် တင်မော် နှစင် မှာ ပါလာတဲ့ လူ တော်တော် မျက်မျက် လိုက်ကြပြီ အချို့ လောက် သာ တင်မော် ဆောင် ဖြစ် ကျန်ခဲ့ကြတယ် စုစု ပေါင်း 15 ယောက်ခန့် ကျွန်း ဘော် တယံ အတွက် လိုအပ်တဲ့ လက်နက် တွေ ပစ္စည်း တွေ ကို စုဆောင် ပြင်ဆင် ကြလေတယ် အားလုံး က တော့ တွေ့ကြုံ များတဲ့ ဒေါက်တာ မင်း ထင်ကျော် ကို ပင် ဦးဆောင် စေတယ် အားလုံး ပြင်ဆင် ပြီးတဲ့ အခါ ကျွန်း ဘော် တက်ကြတယ် ဒေါက်တာ မင်း ထင်ကျော် ရဲ့ အစီအမံ ဖြစ်တဲ့ တနက်တာ လှန်စတဲ့ လက်နက် တွေ ပြင် တစ်သားနဲ့ ဓာတ် တွေ ကို ချွန် ထားတဲ့ လက်နက် တွေ လည်း ပါတယ် ပင်လယ်ကမ်းခြေနိုင်သာတွေ့ရလေရှိတယ်ဖြူးပင်ဖြူးချောက်ပင်တို့မှာအသားမာတယ်ထိုဖြူးသားကိုလှန်ခဲ့သူချွန်ထားပါကလှန်ထက်အားကိုရတယ်တန်တဲ့ပြုတ်လုထားတဲ့လှန်ကမာကျိုးတဲ့တစ်သားချက်တွေကိုအလွယ်တကူမဖောက်နိုင်ပေမဲ့ဖြူးသားချွန်တဲ့ထိုးပါကထုတ်ချင်းခတ်ပေါက်နိုင်လေတယ်လူနဲ့တလိမ့်ဆန်ဆိုရင်ပြောစရာမရှိတော့ဘူးတန်မြားနိုင်တဲ့ကျွန်းတွေတောနဲ့တွေထဲမှာနေသူတွေအတွက်အားကိုရတဲ့
ตัวเดียวมาเสียงอ่ะช่วยเดียวกันนี่เท่าซะเกิดเจ็บเจ็บทุกท่านงานง่ายอยู่แล้วเลยลิลิตแล้วเนี่ยดูลิลิตแล้วเปลี่ยนงานมือแต่ท่าเลยมีอะไรเลยป่าแล้วเลยจุ่มบ่อยเดียวค่ะมีบ่มาป่าเลยหนูได้ตัวจ่าเลยตัวเรียวเดียวค่ะลูกอยู่ตุลิสันอยู่เรียวตัวเลยน้าตัวเนี่ยยาวตัวท่านไม่เห็นจะยังก็ต้องพิจารณาติดตามเราตัวเลยไม่ทราบว่าคุณบ่มาเสียงเนี่ยกันนี่เท่าซะเกิดเจ็บเจ็บทุกท่านมาเสียงอ่ะช่วยเดียวกันนี่เราตัวเลย เท่าตาเมนที่จะเอาเก้าอยู่ปีน้ำมาปลาอะไรอุ้ยลาจอนเนี่ยเคมีรู้ปลาเลยเลยทุกคนมาต้องการอาพิเศษแต่ไรได้สิเลยแต่เนี่ยเราทำอะไรแล้วน่าจะได้รู้ไม่เอาแต่ตาทำมาไม่好เจ้าโดนหนึ่งในตาเขยอะไรเอ้าเสียไปถ้าเธอตัวมันมีอะไรไปรู้ตาเขยไม่เลยแต่เนี่ยเช่นเดียวกันปีตาเขยมาปะอย่าไปมองในน้องมีอะไรที่เราอย่าไปมาตัวเองปุ่มกางมือละที่จู่มามาต้องการเราไอ้จ้ามาไป ยังไหนจะมีอะไรตัวจ้าละปออะไรลูกพี่เป็นชื่อคิสลาเร่แกจะเนี่ยวิลาปีตัวไม่ยาวลาเล่เล่ตัวอาปูเนี่ยลาเล่เพี้ยเดลูดียาวตัวตายอยู่ไหมแล้วพ่อตัวนี้จ้าเร่ตัวลูกคุณจะลาเล่เช่นมาตามมาตุลิสันยาลาตัวจ้าเร่แต่เนี่ยยาวตัวยังหาจ้าเร่ตามอยู่แต่เนี่ยยังไม่จ้าเร่
Doctor Minte Joa, two than old Gonsa Mamiraja, Nasu Nere. Jare Tanga, Turu Yonid and Niane Mui Labi. Ninja Bakaga Nakalabi made it. Yahatam Yumhola. Tu Agaunye Biare. Diluzo de Gonashila Homem Timu. Belong Yanim Lemtigu. Tu Atama, so in them barnire. Three Tawa, Atanga Niro, a team you yell on it. Nibasuro, Tubagat Pantare. Ninja Bakaga Gonye Biare. Arilu Jobi, Tarina Shishalaya, Tania Yaldo, Nabiba got the penny, Ludora, Milayabi, Ludia Leja Dore. Mamia Layabi me, Chuntate la Tejaza, or Witty Subjeta Dore. Now Diagoro, Dore Swaye, Josa Lia, Doctor Mintinjoa, Latia the Dalan at Tito Lide. Susuwa or the Jalayabi, Sweetare Lu, Luchaga, Dore Upilire. Account him Mamiabi me, the pin the kindly Ludora or Milayare. The Dalan Joma Badore. To a kama, Dayaya Dore Niago Chilite. Tiaga Dayam and Yame, now Tiagarom Yare. Wutare Enyebian, Joba Matane Quetadalo, a Saint Anu Triare. Do you really need a B 20? Let there be the Aradua, now in the Lumio, Kodongi Piga, the delimited Pianide. Pianta, same mini baby. Doctor Mintin Joga, a Nabo, a Yepian Lounge Alibi, a winner to the Pasipire. Bima safe is it long by Toby like there. D dies a dollum a pito. Then Dora go about her mawen be. Do a seguame. Internet same mitara zero, same go and the dollime. Arilo Jolo, Tony Adwago Lalan Jishuya. A thin day jet a gubaku or trialo, to who about her own jarre. Ari now me boje, ye rejojin a pulo jarre. Bima diane duo, and now sepi, se tere, se ture, se dite. To a car the little lier, the go lord says that don't you need your dobby, a pure dolly. Allo sit the dia yaja arore. Below say mulasia. Uwila joa mire. To ruma la dejo she repare. La de rirema, the bawa say be sooner up to nine. Doctor, mamiale mamiao. Below the warm urile. Luna or pomander and dubeme, Lurom hodo. The gelo ludiaso in ama, Luzi pian navy. Now the chaga. Yakuma, the lighter dinner. Two sun and numu dat mushire. Taz our Leo Yaretima, Mamina Nababe. Do you not blue lomle? A Leo Shiretima, do you remember any be? Mounetti Jamasa Dome. Daya Yaren Niago di Matageme. Do you would you would Niola let Hageme? A cool or sat up in Nazarabo. I look yopi, Palare sat out to sat up in Nazare. Do dole, but do my sit alasam and I won't be. Tauta Minti Jogaro, Coop in Patraga. Do Dario, Kobe. The dialect only tum up you lonely. Canazaro Tonyao came yaw lare. Manaro la Manaro wow, Yabayo, Dari Lopumlo, Daza Kuria Lutara, Mio, Manaula. Samaga Pamama Pimana Mam Hoda, Nazi Amlo wow, Shimu Pacuni Lope Amle. Mabe Lopame. Doubt I mean Tejoa. The town real choye, do my woman see a pianpioli, came me joa, Manimu Ma went Ine. Shinlo Lumune let her be Lolo Yara, sing with Abo Gaune, a tree only lam yati yare. Tama Ulia, she with the boy Jani, eh? Yama be pay out your car, Minula level paper, eh? Ari Roma gongo juame. Now biting out your car, Kay say and Pianjare. Matoga, Tauta Minti Joga, Shu Doria to Utare, Nibo Sayako Chabi, Alumia down Piare. Gina ye get him, Nibo in Pite. Gina got Jomo Mashide, Nea Matario, do ye that the low. He met Harem, he won't move him today. Doubt I meant a joga, a pochi magus and pure light is garine. Ne won't mama, matario, topyabi, allo the popa, a two chopi shimbiare. Dijunga, Mesa Driga and enemy to my barre. Mesa Driga and Emma, the Bawalo Pierce and Yazi Pinirabe. Lure Shulum Lure, Chow Dlaji Riga, Tulunia Shuniris Ragale, the Bawalo Pierce at Kupina Mare. Doubt I meant a joga, do you saw pure biare. Tapi, Dore ma drigger a cobion in the wagale, the bawalon at the reason come a puma bono. Pinna mare. Genorua duo, the chagawala at Jodar around to meet her. Jodarum hobau, Dilo Pinira, a jaunt who was shimava. Dazo dina, Dithroa netwe, the Nadalamatome, the Dajo, Wajon in a decajame. A real piozo diamond be, Kureane twain at Pisin Zalire. A pianbama, a maite polaza puny javy. Dorolo, they sing it the nere. Doubt I maintain your bowing. Alonsa yaw she be. Lenegria so lene, Gurea twalazare.
ดาวดาเมนเทนจ้าก็ตั้งนายเดียวแล้วในแต่เมียแล้วในแต่มีมาทุยมาทาราจ้าแต่บ่าวลิ้นยาวเนี่ยเป็นอาลงตัวจ้าเลยลูกเอ็มมาตาเสียงเอาทาร์มีเดซาลีโอต้องผิวเลยยาเสพเพียบเป็นแม่เนี่ยบ่งบาลาราจ้ามันสาตัวยาระแค่แค่ไม่ใช่เว่แต่เนี่ยยาวโตทุ่งเสน่ห์ยาดกูตุยยาเลยอาชาร์โอมาโฮมีโซลูมิโอลิ้นยาวในทวันนี้เลยแต่ตาจวนจะเอาตุยยาเลยจีไลโตทูดูกาตุรุต้องผิวแก่เลยต้องชมเป็นเพี้ยเด ตอนนี้ก็ต้องพูดกันเรื่องนั้นไปดีใจส่วนแต่ว่าจริงๆแล้วตัวเราตีจ้าไปถ้าจะเอาตัวเราเลยทุเรียนได้เชียร์กับพี่ไล่ตัวยาน่าสงสารมีบางอย่างมาจัดทาร์เลยน่าสงสารอย่าเอาตัวจ้าเลยที่นี่ยาวไปตัวเราอยากตัวเราเนี่ยเนี่ยมันนิมวยมาจีมาเลยกูบาร์คุชีเลยคนนี้ยาดกว่าที่นี่ยาดกว่าเนี่ยกูบ่าวเสียไปกูอุติตัวเลยเลยพูดจริงมากูจะเปลี่ยนอะไรได้สักอย่างอย่างมีบางอย่างเนี่ยมาปาร์ตี้ได้ส่วน ดีกูเรามาตู้ลุลุนี่อาช่วยนี่เลยเจ้าตลาดจีรุ่ยสิเลยจีนั่นตัวทากันเลยช่วยติดตามเลยดีกูเรามาชินไหนเนี่ยทุกสักครั้งเจ้าอาลองเสียอาทิตย์มุ่งพิลาเลยจีนี่จีอาระไม่สาวกันเลยดีกูเรามาชินนี่เลยปงซ้ำไปไปลุลุจำเลยตู้รูปเพียงทว่าลาวยังรู้ว่าไหมแล้วนั่นด้วยเต็มเพียงท่าวะไอ้ลูกพี่ก็กูบ่าวว่าเนี่ยนี่เนี่ยมีอาหนี้อย่างตัวตัวจ้าเลยกูบ่าวว่าเนี่ยอายุปีรอเท่าตาเมนเทนจ้าวะกูเรียกว่าตั้งแต่เนี่ยเพียงเด้
ตอนนั้นตังอ่ะเป็นเด็กทัดตัวเลยอันนี้เป็นเวชมาชีเรตเป็นบ่มาไอเดนต์เนี่ยเงาด้วยอันนั้นจะท้าเปลี่ยนดันอ๋อตอนนี้เปลี่ยนกูเรียกลิ้นหัวจีเรอ่ะเปลี่ยนอุปยันทัวร์ลาจาร์เลยขนาดจาร์อ่ะกูเรียกตัวเราเด็กทัวร์ลาเลยอายุเอซ่าก็ไม่จีละอ่ะเปลี่ยนยาวลาบีโฮโฮดีดีจีก้าท้าวตาเมนเทนจอร์โรมีเนี่ยค่ะท้าวตาจีเนี่ยมันพี่ก้าเปลี่ยนเวลาเลยมันนี่มวยยาวโตท้าวตาเมนเทนจอร์อ่ะยานเนี่ยเปลี่
ตะโกนลงหลั่นจုံนี่ญาติญาติสั่นวนตัวได้คาชิไม่ดูနိုင်တော့ပဲတန့်သွားလေတယ်တန်ရရရနေရာတွေကအစင်းရည်ရောင်တွေစီးကြလာလေတယ်ခဏကြတော့ဒီတရားဖြစ်ပြီးလဲကြသွားတော့တယ်ထိုအခါမှာအနာသွားကြည့်တဲ့အခါအသက်ငင်နေတယ်လို့မျိုးဖြစ်ပြီးမျက်လုံးပြူးကြည့်နေမော့ကြည့်နေတယ်မလုံးနိုင်တော့ဒါကြောင့်မိတို့တီကိုထုံပြီးကုတဲ့ဝင်ကြလေတယ်ကုအတွင်းမှာအတော်ကျဲပြီးအထဲမှာအနမ်းတက်တွေကမကောင်းလားရှုံပုံနဲ
twin pet and the ayado, a leon shinny there, sing how you sit down it out, tuyalo, me on it, tojireka. Sao biat sabo my lane there, the one account, tuyare. Tauta minting jorone. Nazain twibi, takai kaya, the darlan joint titare, the one account, tihan dure. The golo sing how you sit down it be, Malona jarobe. Kure sabuelaro, now time to yarobe, a twin pay out door, a see bonam yum hobe. ပြုပြည့်ဖြစ်နေတဲ့ကောင်တလာတွေကိုတွေ့ကြရတယ်။အချို့ထောင်လေးရဲ့အချို့မှာတလုံးပေါ်တလုံးထက်နေကြတယ်။ထိုနေရာရောက်တော့တနေရာဆရာရေလိုင်းပုတ်တန်ကိုတက်တဲ့ကြားနေတယ်။ဒီကူဘောက်ကပင်လယ်နဲ့တဆက်တဲ့ရှိနေပုံပဲ။ဒီလောက်ကြီးတဲ့ကြောက်တလာကြီးတွေဘလို့နေရာရှိတာလဲအံ့ဩစရာပဲ။ဂျင်းတို့ထားခဲ့တဲ့ရွှေသစ်သားတွေဟာဒီကြောက်တလာကြီးတွေရှိတဲ့နေရာမှာပဲရှိတယ်။ချက်ချင်းဝင်လို့မဖြ
กูจวนภาษีอันนี้จะเส้นเจ้าจะล้าจีเรียชี้อาเยาว์ลาลีเลยเจ้าจะล้าจีเรียจะจีจูเนี่ยเล่าช้าซาผิวลาเลยทุกท่านกูเรียกว่าทุกท่านเนี่ยเส้นหางเดียวเส้นเวลาเลยพี่อาเล่นเล่นเส้นพันพันยามอยู่พี่เด้ทุกอย่างเนี่ยโอ้ยเนาะเจ้าตาไม่เห็นจ้าเช่นเนี่ยเราจะบอกบอกตัวเลย ถ้าจะไม่มีลูกเลี้ยวเช่นเช่นเปลี่ยนแปลงทรายเปลี่ยนเปลี่ยนทรายจ้าเลยไอ้เสียงเนี่ยกูเรียกว่าเวลาเนี่ยเจ้าจะล้าจีเรียแต่วันเกิดพี่ก้าเล่าช้าลาลีเลยแต่ชัวร์ป่วยจอดได้ลาเลยที่แต่เช้ามาไม่สะดวกอ่ะทัวร์ลาเลยต้องการอะไรกูอ่ะอ่ะคู่งูพี่เนี่ยกูเรียกว่ายาวลาจีพี่เด้อันนี้มีอยู่ได้ด้วยป่ะเลยทัวร์คู่งูเรนเนี่ยจ้าเสียที่ด้วยป่ะก้ากูเรียกมาเสียแต่ว่าเรื่องมีพี่ตัวจ้าไปเลยไหมทัวร์แต่
ka, say yang kung uri le piao dwa li re. De ye jaze ma, chow na izi jalo, nao de ne mna mule ma, ye bian jaz dwa re. To ka ma gure o de chop yang wen la re ka, tu jamu tku tu yare. A charo maho,
จ้าวตลาดจีเรียนเอาไปมากูบ่าวว่าที่กูตุยจ้าอะไรจ้าวตลาดจีเรียจ้ามาซึ่งซึ่งจ้าเนี่ยกูบ่าวว่าเอาเงินจีเรียค่ะจีนนั่นตัวลูซูว่าท่าเร่มาทุเรศเต็มหัวก้าช่วยติดตาเร่เปลี่ยนตัวจ้าอะไรอะคือรอโจ้ซาจินจ้าอาเมียมุดคุยยาสีเกลีวีช่วยติดตาเร่เต็มหัวเชียวเตยูจ้าเร่กิสาเร่ปีรอเต็มหัวเชียนขวัญยันตาสีรอเร่ช่วยติดตาเร่คุยปีเร่ค่ะเคมีจ้ากามีเร่กิสาเร่ปีปีสุร ฉันไปตามมาเลยมาจากเงินมูจารอไหมมูอยากได้ไม่เอาเงินยามาบีโอเปลี่ยนบุษกุฏาเลยมาเปลี่ยนเงินจะมารู้สิไล่เขาว่าละบอกกิสาชิดเดือดเลยจะมาเปลี่ยนเงินช่วยตัวเปลี่ยนจริงหรือเปล่านาบีตุรุสีมาขึ้นตามบีจะมาเนี่ยมาบีโอไล่เลวบุษกุฏาหรือเปล่าท้าวตามินเทียนจะเอาตัวเบาๆตัวลูกจะเช็ดยังไงเดชิงอายุขอตัวเจนเอล่ะขอจะมาเลยไม่ไล่เขาไม่สู้ลูกวันตาตัวลูกบ้า ดาวเทียมยามาบีมาไปเล่าจะจานนี่มาเลยเอเชียงอ่ะแล้วแข่งไปท่าไหนเนี่ยที่ป๋อเปลี่ยนรูดเอาไว้ท่ายังอ๋อถ้าก็รู้เส้นตัวไว้ป๋ออ่ะคือรู้ตัวป๋อเปล่าบีละดาวตามเมนเทียนจะว่าจงบีเขาเนี่ยเปล่าเลยตัวป๋อเปล่าบีเมนที่รู้ส่งเปล่าดาวอ่ะอ๋อนี่รู้ป่ะป้ามาอ๋อเสียไม่ใช่ว่าจะมากับแม่เนี่ยเทียนป้ามาส่งลูกเว้นเนี่ยส่งเปล่าท่าบีเองเลยพี่อ๋อเล่าเด้อไปรู้ว่าส่งเปล่าแค่ไรเลย จำเนี่ยเสียมาจีเนี่ยตัวพี่เรียนเอาไปมาป๋อตัวป๋าเรียบร้อยเลยจำไม่เอ้ยบัวละตัวป๋อแต่ช้าดูมาเข้าผู้เลยเชื่อไหมลูกเปล่าเลยเดี๋ยวเลยวันต่อจะเอาไปป๋อสู้ๆตีอย่างปูเก้ามาไปป้าพี่รู้เลยสู้ๆตีรอสู้ๆวันต่ออย่าละป๋อเชื่อไงยอจำไม่เอาเสียเงินใจเลยละซาดูกระยาเสียเงินใจนี่ละถ้าพี่ป้าจะมาเปล่าละเลยยี่จีเรียนรู้ดูเนี่ยช่วงนี้รู้ปะเราเอเอซีมาเปล่าหัวเสียกูท่าละปะ อ่ะคุณรู้น่าเลยมุยาตัวเลยเส้นพี่รับปอเคมีจ้าเนี่ยสาวที่ชาติวันเปลี่ยนไล่เด้กูรู้เนี่ยก็สิ่งดีกูรู้เพราะว่าเจนดูเรื่องตัวเชจิผู้สาวสมาร์กเอามาเลยกูจะต่อช่วยเรียร์อะไรเถอะอ่ะเต้นลงด้วยแต่มุมไม่เปลี่ยนไหนเนี่ยยันนัดคุยอะไรก็ปูพี่พี่เชิญสิ่งเอามาเลยอ่ะคุณรู้เลยที่ลูกสาวมีเรื่องเปลี่ยนตาไปฉันดูเนี่ยดูรู้เลยฉันดูรู้ปอ ชุดตัวเปลี่ยวมาสกายอ่ะเต้นลงด้วยเนี่ยมาชินีปิดตาวะเปลี่ยวอะไรจ้าอะไรนะที่เอาเนี่ยที่เอาจีเลยเช่นสกายอะไรจ้าเลยเช่นสกายทาวราพี่เด้อสมศรีอเมียตีเมียเลยเป็นตัวข้ามสูมูลาตันตาชินีเลยเด้อเชื่อว่าตัวเจมิชีเช่นสกายน่าอุดรนิมยาเจนชีเลยเช่นเช่นเมียดานเนี่ยนิมยาเจงอ่ะเช่นกูตั้งบูทาตัวตัวตาพี่เปียร์เลยอินเนียมาจะโนยตาเลย ไม่สาดรีกันมาแต่เสียมีชีเลยกามียาสังเจวิตุเชมาเลยนี่ก็งั้นก็มาอสงตับีพี่เปรอดรีตรีสักกะน้าท่านสารนุยน้าท่านจันทร์เดือดส่วนสับสไครล์ลูกท้าบุไม่ว่าเนาะเจสุตมาเรชิน